အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။မနေ့ညကတော့ Transfer Window အားလုံးပိတ်သွားတဲ့အခါမှာမနေ့ကညကပြီးဆုံးသွားတဲ့2020ခုနှစ်21ရာသီရဲ့နွေရာသီအပြောင်းရွှေ့ဈေးကွက်မှာအောက်တိုဘာ9ရက်နေ့မှာဥရောပထိပ်တန်းလိတွေအားလုံးအပြောင်းရွှေ့ပြီးဆုံးသွားတဲ့အချိန်ပရီးမီးယားလိဘက်ကနောက်ထပ်ငွေတွေအများကြီးသုံးခဲ့တယ်။ over 1 billion ကျော်သုံးခဲ့တဲ့အခါမှာပရီးမီးယားလိကစားသမားတွေကဘယ်သူတွေကိုပေါ်နိုင်ခဲ့လဲဘယ်ကစားသမားတွေကရောပရီးမီးယားလိကလပ်တွေကရောက်ရှိသွားလဲဆိုတာကိုကြည့်ရင်မန်ချက်စတာယူနိုက်တက်ကမနေ့ကညဘက်မှာအားနည်းနေတဲ့တိုက်စစ်ပိုင်းတွေ PSG ရဲ့နမဲကျော်တိုက်စစ်မှုဟာအက်ဒင်ဆင်ကဗာနီကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်လိုက်တဲ့တစ်နှစ်စာချုပ်နဲ့အပူတစ်နှစ်ပြန်ချုပ်လို့ရမယ်စာချုပ်ပေါင်းပြီးတော့2နှစ်နဲ့ခေါ်ခဲ့တာပါဒါအပြင်သူ့ရဲ့လောက်ခလာစာကလည်းတစ်ပတ်ကိုပေါင်း3,200ထိကျပါစာချုပ်ချုပ်ဆိုခြင်းတို့အပိုစုကြီးတွေပါနဲ့စုစုပေါင်း6တန်းပေးရတယ်ဒါအပြင်အေဂျင့်က10တန်းသူ့ရဲ့လောက်ခကတစ်နှစ်ကို10တန်းဆိုတဲ့အခါမှာမန်ချက်စတာယူနိုက်တက်ကစုစုပေါင်း26တန်းလောက်ကုန်သွားတယ်အက်ဒီဆင်ကဗာနီကအိုထရာဖို့မှာနိုင်ငံတကာပွဲစဉ်တွေပြီးတဲ့အခါမှာမန်ချက်စတာယူနိုက်တက်ကိုလာ join မှာဖြစ်ပြီးတော့ပရီးမီးယားလိပွဲစဉ်တွေကိုပေါင်းကစားမှာပါအဲ့ချိန်အန်သိုနီမာရှယ်ကလည်းပွဲပယ်ခံထားရတော့သူတို့အနေနဲ့ chance ရှိတယ်ဆိုတော့ Edison Cavani ဟာ United ကိုရောက်သွားတဲ့အချိန်ကျိုးနံပါတ်9ကိုဝစ်ဆင်ကစားမှာဖြစ်ပါတယ်ဆိုတော့ Manchester United ရဲ့ဂန်နဝင်ကျိုးနံပါတ်9ကို Cavani ကဝစ်ဆင်ကစားမှာဖြစ်ပါတယ်အချိန်နဲ့ပါပဲ United ကမနေ့ညကပဲ Alex Telles ကိုလည်းခေါ်လိုက်တဲ့9နှစ်စာချုပ်နဲ့သဘောတူလိုက်တာပါယူရို18တန်းနီးပါးအထိပေးရတာပါပေါင်ဆို15သန်းပေါင်ဝန်းကျင်လောက်ပေးရမှာပါ Alex Telles အပြောင်းရွှေ့ဖြစ်ခဲ့ပေမဲ့လည်းလူရှိုရဲ့ Brandon Williams ရဲ့ Alex Telles ရဲ့3ယောက်အထိထားမှာဖြစ်တဲ့အတွက်ကြောင့်ဒါ Manchester United ကဘယ်လိုပုံစံဆုံးဖြတ်မလဲနောက် Smalling ကတော့ Roma အသင်းကိုယူရို15သန်းနဲ့ပြောင်းရွှေ့သွားပြီးတော့အပိုစုကြီးက9သန်းထပ်ပေါင်းပေးရမှာဖြစ်လို့ Manchester United အနေနဲ့ Smalling ရှိကနေတန်း20လောက်ထိရရှိသွားနိုင်ပါတယ်ဒါအပြင် United ကဒီ Uruguay ရဲ့လူငယ်ကစားမ Pellistri ကိုလည်းယူရို10သန်းနဲ့ခေါ်ယူလိုက်တဲ့အတွက်ကြောင့်ဒီကစားမလည်းရောက်သွားပြီးကမ်ဘွာလာဆိုတဲ့ဆိုးချော့ရဲ့လူငယ်နောက်ခံလူလေးတယောက်ကိုလည်း Manchester United ကထပ်ခေါ်လိုက်တယ်ဆိုတော့မနေ့ညကတည်း United ကကစားမတွေတော်တော်လေးခေါ်လိုက်တာဗျအဲ့ကစားမကအသက်16နှစ်ပဲရှိသေးတယ်ပြင်သစ် Under 16ပေါ့ဒါအပြင်သူက6ပေ2လက်မရှိတဲ့ဘိုးနောက်ခံလူကစားမလေးပေါ့ဒီကစားမကို United က Academy လူငယ်အသင်းမှာ3ဖို့ခေါ်တယ်ဆိုပြီးဖော်ပြထားတယ်မင်းညက United ကဒီကစားမတွေအများကြီးပဲခေါ်လိုက်တယ်ဒါပေမဲ့ကျွန်တော်တို့စိတ်ဝင်စားတဲ့ big D ကတော့2ယောက်လောက်ပဲရှိတာပေါ့ Alex Telles နဲ့ Edison Cavani 2ယောက်ပဲရှိတယ်နောက်တစ်ခုကမင်းညမှာစိတ်ဝင်စားစရာထိပ်တန်းပြောင်းရွှေ့တစ်ခုဖြစ်ခဲ့တာက Arsenal အသင်းပါသူတို့နွေရာသီတစ်လျှောက်လုံးအဓိက target ဖြစ်ခဲ့တဲ့ Thomas Partey ကိုနောက်ဆုံးမှရနိုင်ခဲ့တယ် Arsenal ကအခုလောလောဆယ်မှာနွေရာသီတစ်လျှောက်လုံးမှာ Thomas Partey ကိုရဖို့ကျိန်းနေကြိုးစားရင်းကနောက်ဆုံးမှ Thomas Partey ကိုရခဲ့တာပါ Partey ရခဲ့တဲ့ပုံစံကလည်းနည်းနည်းလေးထူးခြားတယ်ဗျအဓိက Arsenal အသင်းက Atletico Madrid ကိုဒေါသထွက်သွားတဲ့ပုံစံရတယ်ဗျ Atletico Madrid ကသူတို့ကိုရောင်းဖို့လုံးဝကိုခွင့်မပြုဘူးအဲ့အတွက်ကြောင့် Arsenal ကဒီ Atletico Madrid ရဲ့ကစားသမားသူတို့အသင်းကစားသမားရှာဖွေဖို့အခွင့်အရေးအခက်အခဲအရန်နေသွားတဲ့အချိန်ကြာမှာ Arsenal ဘက်က Thomas Partey ကိုကြိုးပမ်းလိုက်တယ်ဒီနေ့မှာ Atletico Madrid နဲ့ Arsenal ကြားမှာတိတ်စကားပြောစရာမရှိဘူး။ဘာကြောင့်လဲဆိုတော့ဂျော်ဂျင်းစာချုပ်ရှိတဲ့အတွက်ကြောင့်အဲ့ဒီဂျော်ဂျင်းစာချုပ်ကိုပေးရင်လည်းရတယ်။ဒီကိုတောင်းထားတဲ့45တန်းကိုပေးရင်သူတို့နဲ့ဆွေးနွေးကြအောင်မလို့ဆိုတော့ Arsenal ကအခုလုံးဝဘာမှမပြောဘဲနဲ့စောပိုင်းတော့မပေးဘူးဘာညာပြောတဲ့ခါမှာသူတို့က Lucas Torreira ရဲ့အပြောင်းရွှေ့ကိုလည်းသူတို့ကမကြည်ညာသေးဘူးပြီးတော့မှနောက်ပိုင်းကျတော့မှ Arsenal ဘက်က Atletico Madrid ရဲ့ကစားမကို La Liga ကိုတိုက်ရိုက်ဆက်သွယ်ပြီးတော့ငါတို့ Thomas Partey ကိုခေါ်မယ်ပြောင်းရွှေ့ကြီး45တန်းရုပ်ကြီးစာချုပ်အပြည့်အဝပေးမယ်လို့ပြောလိုက်တဲ့အချိန်မှာ Atletico Madrid မှာပြန်လဲ replacement လုပ်မယ်ကစားမခေါ်ဖို့အရန်ခတ်သွားတယ်။ဒိုရာဒီတစ်လျှောက်လုံးကို Arsenal အသင်းတောင်းဆိုထားတာကိုတောက်လျှောက်ညှင်းဆန်ထားတဲ့အတွက် Atletico Madrid ကိုသူတို့ကကတ်ပြီးတော့ Thomas Partey ကိုပေးမယ်ဆိုပြီးလို့တဲ့ခါမှာ Atletico Madrid က replacement လုပ်ဖို့သူတို့မှလုံးဝလူမခေါ်လိုက်ရဘူး Lucas Torreira ကိုခေါ်ထားပေမဲ့သူတို့ရဲ့ first choice defensive midfield player ကိုသူတို့ဆုံးရှုံးလိုက်တယ်။ပေါင်45တန်းနဲ့ Arsenal ကသူ့ကိုအရခေါ်ယူလိုက်တယ်။ Ghana Lewis 28နှစ်ရှိတဲ့ဒီကစားသမားကမြောက်လန်ဒန်ကလပ်အသင်းအတွက်နွေရာသီဈေးကွက်မှာအရေးပါဆုံးခေါ်ယူမှုတစ်ခုဖြစ်ခဲ့တာပါ။သူ့အတွက်ပြောင်းရွှေ့ကြီး45တန်းပေးရတယ်လို့ Arsenal အသင်းကသူ့ကို9နှစ်စာချုပ်ချုပ်ဆိုမဲ့ကျော်နံပါတ်18ဝစ်စင်မှာဖြစ်ပြီးတော့သူဟာ Arsenal အသင်းအတွက်တတိယမြောက်ဂါနာကစားသမားဖြစ်လာမှာပါဒါအပြင် Arsenal က Matteo Guendouzi ကလည်းဟာတာဘာလင်အသင်းကိုပြောင်းသွားတယ် Guendouzi ရဲ့အပြောင်းရွှေ့မှာလည်း Lyon အသင်းအတွက်ကိုတော်တော်လေးခက်ခဲသွားတယ်အထူးသဖြင့် Lyon အသင်းရဲ့ဥက္ကဋ္ဌ Michel Aulas ကသူတို့ရဲ့ကစားသမား Adley ဆိုတဲ့ charting လေးကိုသူတို့ကဟာတာဘာလင်ကိုယူရို28တန်းနဲ့ရောင်းဖို့သဘောတူထားတာဟာတာဘာလင်ကလည်းဝယ်မယ်လို့ပြောထားပြီးအချိန်မှာ Arsenal က Hudson Award ကိုမရတဲ့အတွက် Matteo Guendouzi ကို
ဒီဟာတာပါလင်ကိုသူတို့ကသွားပြီးတော့ကမ်းလှမ်းလိုက်တယ်မင်းတို့ငါတို့ကစားမကိုခေါ်မလားခေါ်ရင်လောက်ခလာတာလဲငါတို့အဆင်ပြေအောင်လုပ်မယ်ဆိုပြီးပြောပြီးတော့လီယွန်ဘက်ကသူတို့ကစားမရောင်းချမှုကိုပြအောင်လို့အာဆနယ်လုပ်တဲ့ခါမှာဟာတာပါလင်ကโอเคဟိုကစားမကိုမခေါ်ဘဲနဲ့မတီယိုဂွမ်ဒူစီကဟိုကစားမထက်အက်ဒလီထက်ပိုပြီး quality ကောင်းတဲ့အတွက်အဲ့ကစားမလေးတို့ပဲရအောင်ခေါ်လိုက်တဲ့အတွက်ကြောင့်အဲ့ကြောင်းရှိကလီယွန်တို့ကနှစ်ချက်ကွက်မိသွားတာဆိုတော့အာဆနယ်ကအက်တလက်တီကိုမက်ဒရစ်ကိုလည်းသူတို့ replacement လုပ်ဖို့ခက်အောင်လို့သူတို့လုပ်ခဲ့သလိုဟတ်ဆန်အော်ဝါရဲ့အပြောင်းအရွှေ့ပြတ်သွားတဲ့အတွက်လည်းသူတို့ကလည်းဒီလိုဒုက္ခနည်းနည်းလေးပြန်ပေးလိုက်တာပေါ့ဆိုတော့အာဆနယ်အသင်းအတွက်ကအခုနှစ်ချက်ကွက်သူတို့ပြန်ပြီးဆော်လိုက်တာဗျဆိုတော့လီယွန်တို့ဒီအပိုင်တွတ်ထားတဲ့ကစားမ2ယောက်ရောင်းချမှုပြတ်သွားလို့တစ်ဖက်မှာလည်းသူတို့တွတ်ထားတဲ့ Man City ဘိုင်းရဲ့အကြောင်းစုလည်းပြတ်တော့ဒီနေ့ရာဒီဈေးကွက်ထဲမှာလီယွန်ဘက်ကငွေလုံးဝမရတော့ဘူးအဲ့ကစားမတွေကိုသူအပိုင်ရမယ်ဆိုပြီးငွေရမယ်သူတွတ်ထားပါဆိုတော့ဒီ Matteo Guendouzi ကဟာတာဘာလင်ကိုပြောင်းသွားပြီး Tournament ရှေ့ဝင်မယ် Arsenal ကတင်းကအခုလောလောဆယ်မှာ Sia Class နဲ့ရဲ့အပြောင်းရွှေ့ကလည်း Bayer Leverkusen ကိုပြောင်းမယ်ဆိုပြီးတော့မှပြက်ပြင်းသွားတဲ့ကြောင့်သူအသင်းမှာဆက်ရှိမယ်ဒါအပြင်ဒီ Mustafi ရဲ့အပြောင်းရွှေ့လည်းပြတ်တယ် Socratic ကို PSG ကလိပ်ဘစ်တစ်ခုထပ်ကမ်းလှမ်းခဲ့တယ် Socratic ကိုခေါ်ခြင်းနဲ့ဘာညာဆိုပြီးတော့ PSG ကအငှားနဲ့ခေါ်ဖို့ကမ်းလှမ်းခဲ့ပေမဲ့ Mikel Arteta နဲ့ Arsenal အသင်းကညှင်းဆန်လိုက်တယ်ဒီကကျွန်တော်ထင်တော့ဖလားပြိုင်ပွဲတွေနဲ့ Europa League ပွဲစဉ်တွေကိုသူတို့သုံးချဖို့ထင်တယ်ဗျဒီညမှာ Arsenal ဟာဒီမယ်လမိုရဲ့တိုက်စစ်မှုမိုလာဆိုတဲ့ချက်တီလေးကိုခေါ်ခဲ့သလိုလူငယ်ကစားမလေးတွေအားလုံးနဲ့သူတို့အဆုံးသတ်သွားတယ်ဒါပေမဲ့အရေးကြီးတဲ့ Thomas Partey ကိုခေါ်နိုင်တာကမြောက်လန်ဒန်ကလပ်ရော Arsenal ပြီးသက်သူတက်ပါရန်ကိုချီနေစေတဲ့ဒါအပြင် Tottenham Hotspur ကလည်း Chelsea ရဲ့နောက်ခံလူ Rudiger ကိုလည်းအရခေါ်ယူဖို့လုပ်တဲ့အခါမှာ Rudiger ကိုယ်တိုင်ကသူ့ရဲ့ကလပ်မှာဆက်ရှိဖို့ဆုံးဖြတ်ပြီးတော့ပေးချလိုက်တဲ့အတွက်ကြောင့် Spurs အနေနဲ့အပြောင်းရွှေ့ဈေးကွက်နောက်ဆုံးနေ့မှာခံစင်မှုမရဘဲနဲ့အဆုံးသတ်သွားတယ် Chelsea ဘက်ကကြည့်ရင်သူတို့ဘက်ကလမ်းပတ်နေနေလေးစိတ်ပြတ်နေတာကသူတို့ထုတ်တင်ထုတ်လိုက်တဲ့ကစားမတွေမထုတ်နိုင်ဘဲနဲ့အသင်းမှာဆက်ရှိနေတာပါအထူးသဖြင့် Emerson ကိုလည်းမထုတ်နိုင်ဘူး Inter Milan ကိုရောင်းဖို့အဆင်မပြေသလို Juventus နဲ့လည်းပြတ်သွားတယ် Marcos Alonso လည်းပြတ်သွားတယ်ပြီးတော့မှနောက်ခံလူတယောက်ဖြစ်တဲ့ Rudiger ကိုလည်းသူတို့မထုတ်နိုင်ခဲ့ဘူးTimori ကလည်း Watson ကိုပြောင်းမော midnight ရောက်တော့မှအားလုံး agreement ဖြစ်သွားပြီတော့ Sir Saturday အားလုံးပြီးတော့မှ Timori ကဆုံးဖြတ်ပြီးတော့မပြောင်းတော့ဘူးဆိုလို့တဲ့ခါမှာအဲ့ Timori အပြောင်းရွှေ့လည်းပြတ်သွားတယ်ဆိုတော့သူတို့အနေနဲ့တော်တော်လေးကိုအပြောင်းရွှေ့တော်တော်များများဖြစ်မယ်လို့ထင်တာပြီးတော့မဖြစ်လိုက်ဘူးဆိုတော့ဒါသူတို့အတွက် Chelsea အတွက်လည်းတော်တော်လေးစိတ်ပြက်စရာရှိတယ်ဒါပေမဲ့ Declan Rice ကိုတော့သူတို့မ try ခဲ့ဘူးဒါပေမဲ့ Jorginho ကိုသူတို့ရအောင်ဆက်ထိန်းထားနိုင်တယ် Chelsea အသင်းရဲ့အပြောင်းရွှေ့ပေါ့ Chelsea အနေနဲ့လူရသည်တိုင်းတာတစ်ခုလုံးမှာကစားမတွေအများကြီးခေါ်နိုင်တဲ့သူတို့အနေနဲ့တော့ Gennett transfer တစ်ခုကိုဖြတ်တန်းနိုင်ခဲ့သလိုဒီကစားမတွေကိုမထုတ်နိုင်တာတော့ Lampard အတွက်စိတ်ပြတ်သွားတဲ့အနေထားပါနောက်တစ်ခုကတော့ Manchester City ကလည်း Eric Garcia ကိုထုတ်ဖို့ကြိုးပမ်းခဲ့ပေမဲ့ Barcelona ဘက်ကကမ်းလှမ်းမှုမရှိတဲ့တောင်းဆိုထားတဲ့ကမ်းလှမ်းမှုကယူရိုတန်း20ပါအဲ့ဒီယူရိုတန်း20ကိုမပေးတဲ့ကြောင့် Barcelona နဲ့ Eric Garcia အပြောင်းရွှေ့ပြတ်သွားတော့ Man City မှာဆက်ရှိမယ်ဒါအပြင် Man City ဘက်ကတခြားဘယ်နောက်ခံလူတို့ပါလို့လေကစားမတွေကိုမခေါ်တော့ဘူးလို့ဆုံးဖြတ်လိုက်တဲ့အတွက်ကြောင့် Manchester City ဘက်ကဘယ်ပြောင်းရွှေ့မှမရှိတော့ဘူးဒီနေရာမှာ Manchester City ရဲ့ဂျွန်ဆုံက Spurs ကိုပြောင်းရွှေ့ဖို့အခွင့်အရေးရခဲ့မယ်လေငင်းဆန်ပယ်ချပြီးတော့ City မှာဆက်နေတယ်ဒါပေမဲ့ Eric Garcia က Club ကိုဘာပြောလဲဆိုတော့သူ့အနေနဲ့ January ပြောင်းရွှေ့မှာတော့ Barcelona ကိုဆက်ပြီးပြောင်းရွှေ့သွားမှာဖြစ်ပြီးအဲ့ချိန်မှာတော့ pre-contract ထုတ်လို့ရတယ်အလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းသွားမယ်လို့ဆိုတာပါ Liverpool ကလည်းအခုလူငယ်ကစားမလေး Harry Wilson ကိုအပြောင်းရွှေ့ပြတ်ခဲ့သလို Yanan Shaqiri ပေါ်ကမ်းလှမ်းမှုလုံးဝမရှိတဲ့ကြောင့်နောက်ဆုံးအပြောင်းရွှေ့ပိတ်တဲ့နေ့မှာအပြောင်းရွှေ့ကစားမတယောက်မှမခေါ်လိုက်ရပဲအဆုံးသတ်သွားပါတယ် Everton ကတော့အခု Manchester United ရဲ့ Romero ကိုခေါ်ဖို့အဆင်မပြေတဲ့နောက် Roma ရဲ့ကိုယ်သမား Olsen ကိုအငှားနဲ့ခေါ်လိုက်တဲ့ကြောင့် Everton ကအငှားနဲ့ဖြစ်သွားတယ်ဒီကြားထဲမှာ Theo Walcott ကတော့ Southampton ကိုပြန်လဲပြောင်းရွှေ့သွားတယ် Fulham လည်းကစားမအချို့ပြန်လဲခေါ်ယူနိုင်ခဲ့တယ်ဒါက Premier League ကလပ်အသင်းတွေရဲ့ဒီထိပ်သီး6သင်းအပေါင်း Premier League ကလပ်အသင်းအချို့ရဲ့နောက်ဆုံးနေ့မှာလုပ်ခဲ့တဲ့ transfer အပြောင်းရွှေ့တွေကိုတင်ဆက်ပေးတာပါပြည်သက်တွေနေနဲ့လည်းအခုလိုမျိုး transfer အပြောင်းရွှေ့တွေကိုနားဆင်ကြည့်ရှုအားပေးကြသူတွေအားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ကျွန်တော်တို့ရဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်တော့အနောက်မှာလည်းတော်တော်လေးမိုးရွာနေဒါကျွန်တော်တို့ရှိမှာမနေ့3နာရီရှိပြီဗျအားပေးသူတွေအားလုံးကိုကျေးဇူးတင်ပါတယ်ဗျာ